အဘမလုံရဲတာကျွန်တော်မလုံရဲတာဘာမှမရှိဘူးဆိုတော့အဲ့ဓာတွေကိုအားပေးခဲ့တာအဲ့ဓာတွေအားပေးခဲ့တာမိုက်ပြီအငါတို့ဘာပူလို့ကြိတ်ပြီလာပြီအငင်းငင်းနိုဘယ်ဆုရှင်တော်မှာတရားဥပဒေနဲ့ညီတွေ့ပြီအားလှပြီဗောတိုင်းပြီရဦးသိန်းစိန်လက်ထက်တဲ့အလောင်းမင်္ဂလာပါဒီနေ့ဗီဒီယိုမကြည့်ခင်မှာပြောပြချင်တဲ့သတင်းကောင်းကတော့ဒီနေ့ KIA ကတက်လိုက်ရင်တစီကိုပစ်ချက်လိုက်ပြန်ပြီတဲ့နော်ဆိုတော့ဒီဟာကပဲမှာလေဆိုလို့ရှိရင်နဖက်ကမနူယန်ကိုပေါင်းလာကြေးတာကိုပစ်ချက်တာတဲ့နော်ပစ်ချက်တာဆိုတော့ပစ်ချက်သွားတယ်တဲ့နော်ပေါင်းလေးရတယ်လမ်းမကောင်းလို့မကောင်းသေးလို့ပို့လို့မရသေးဘူးလို့ပစ်ချက်တာအတီးပြုတ်နိုင်တယ်တဲ့နော် KIA ချစ်တန်း3ရင်းမိကခက်တိမီဒီယာကိုပြောဆိုပါတယ်ဗောနော်ဆိုတော့ဒီဟာကဒီနေ့ရဲ့တရင်ကောင်းအဲ့ဒီနောက်မှာထပ်တရင်ကောင်းကတော့တီတီမြို့နယ်မှာရှိတဲ့တန်ငင်းကျေးရွာရှစ်စစ်ကောင်စီစခန်းကိုချင်းတိုလိုက်ရဲ့တပ်ပေါင်းစုတွေကထက်မှတိမ့်ပတ်လိုက်ပြန်ပြီးတဲ့နော်ဆိုတော့ဒီနေ့ရဲ့တရင်ကောင်းကိုကျွန်တော်တည်နေတော့ပြန်ပြီးပြောပြတာဖြစ်ပါတယ်ဆိုတော့ဒီဟာက KIA ကလေရင်တစီကိုပြချလိုက်ပြန်ပြီးဆိုတော့ဘိုးမတွေကလောင်နေထက်ပြီးလောင်နေတော့မှာနော်ကြုံဆိုးတော့ကြုံမြုံမင်းကတော့ဘယ်ဘလို့လောင်တော့မှလည်းမသိဘူးဘုံမာတွေတော့ပေါ့တော်တော်လေးကိုငူတွေတော့မှအကောင်လုံးငူတွေတော့မှဆိုတော့ဒီနေ့ရဲ့ဗီဒီယိုကြည့်ရမယ့်ဗီဒီယိုကတော့ရုပ်ဖောင်းရေးဗီဒီယိုတစ်ချက်ကြည့်ကြည့်အောင်နော်ကဲရုပ်ဖောင်းဟင်းကသူ့အပကိုမင်းအွန်လိုင်းကိုဘလို့ပြောလဲတစ်ချက်နားထောင်ကြည့်အောင်ကိုရီကိုမီပေါ့နော်ကိုပိုင်ဆိုင်နဲ့ကိုရီကိုမီကိုပေးလိုက်ရတာမပေးလိုက်ရတယ်ဆိုတဲ့အနေထားကခမလူတွေကမပေးပါဘူးပေါ့နော်ဟိုဟာဘကရုပ်ကြီးကပြန်ယူมาပါခမโอ้ตะคายย่าไม่รู้เนาะจนเราပြောပြเนาะคุยสกาตลอดပြောတာဗျာအဲ့လိုလူတွေလေဖားတာလည်းကြည်ဖားလာကျွန်တော်တို့ကဥမေအောင်လိုင်းကိုအားပေးနေရမဟုတ်ဘူးဗျာเนาะတိုင်းပြည်ငြိမ်းချမ်းစေစင်တာနိုင်ငံချင်းစေနိုင်ငံကောင်းဆောင်ကိုနိုင်ငံကောင်းဆောင်လှုပ်ရက်ပေါ်ကိုဟိုဒီတိုင်းပြည်တိုးတက်ကြီးပွားသွားပြီးတော့မှငြိမ်းငြိမ်းချမ်းချမ်းနဲ့ဖြစ်သွားတဲ့နိုင်ငံကောင်းဆောင်ကိုကျွန်တော်တို့ကအားပေးခြင်းဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တယောက်တည်းစိတ်ပါတာကျွန်တော်မန်တိုင်းပြောရပါဗျာတစက်အစိုးစမ်းပဲကျွန်တော်အဲ့လိုအားပေးခြင်းလားအားပေးကြတာအားပေးကြတော့အားပေးခဲ့တာအားမလို့အားမရဖြစ်တယ်အဲတချို့ကတော့ဘလို့စကားရည်လာပြောလဲဆိုတော့ဒီကျွန်တော်တို့လူတွေသူတို့ကောင်တွေမပြောဘူးပြောမှလည်းမဟုတ်ဘူးသိရမလားဘာကြောင့်မပြောလဲဒီကောင်တွေကသူတို့အဲ့လိုလည်းမပြောရဲတော့ဘူးဗျဟုတ်လားဟိုပြောဒီပြောအားဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုမျိုးပဲဟိုဒီလိုခွေးတောင်သားတွေပေါ့နော်အာဦးမေအောင်လာပြန်တိုက်မှာပါအာအဘပြန်တိုက်မှာအဒီလိုမနေပါဘူးဟာဒီလိုမနေပါဘူးဆိုတော့လောလောဆယ်ပြေးနေရတာလေလောလောဆယ်မြမအလံမမထောင်ဟမ်ဒါပေါ့နော်ပြေးနေရတာပဲမြမအလံမမထောင်တာအဲ့ဒါလောလောဆယ်မပြေးထားရလို့ဘာတော့ဟမ်အဲ့လိုကြောင့်တခွန်းမှမပြောဟမ်ကိုမြမနိုင်ငံမြမမြေမြမအေရီးယားမြမနေနေမိတ်အားလုံးကမြမနိုင်ငံအလံထောင်ရမှာဟမ်နော်အဲ့ဒါကြတော့မပြောဘဲနဲ့အဲ့ဒါကိုထောက်ပြနေတာကိုဟာအဘကျွန်တော်တို့ပြည်သူပြည်သားတွေကကိုတိုင်းမီကိုနိုင်ငံကိုလူမျိုးဒီလိုမျိုး PDF နဲ့သွားရှင်တွဲမဖြစ်နဲ့ PDF ရှိရဲ့နေရာရင်းနဲ့ဒါပြီးတော့ဒီလိုမျိုးဟိုလာမပေါင်းနဲ့ PDF တွေကအာ PDF တွေကမင်းနိုင်ငံရဲ့အကြောင်းမသိသေးလို့တိုင်းပြည်ရဲ့အကြောင်းမသိသေးလို့စစ်တပ်ကိုဖောင်းထုတ်လို့ဟမ် no ဒါပေမဲ့တက်မတော်စစ်ခေါင်းဆောင်ကအဲတိုင်းပြည်အာဏာကိုနော်ကြောက်တဲ့အလိုအနည်းဆွဲစားခဲ့တယ်ငါတို့တက်မတော်ကာကွယ်ဦးစည်းချုပ်ကနော်အာနာတော်မအထိန်လိုက်တာပညာသားပါပါနဲ့တားနဲ့ထားစင်သူနဲ့ထိန်လိုက်တာဘုံမလေးနော်နော်စိတ်ကောင်းချိန်ပြီးခွေးကောင်းခွေးသားမရောမှန်းနဲ့တို့ဘာလို့ပြောတာအဘမလုံရဲတာကျွန်တော်မလုံရဲတာဘာမှမရှိဘူးဆိုတော့အဲ့ဓာတွေကိုအားပေးခဲ့တာအဲ့ဓာတွေအားပေးခဲ့တာမိုက်ပြီအာငါတို့ဘာပူလို့ချိန်ပြီလာပြီအငင်းငင်းနိုဘယ်ဆုရှင်တော်မှာတရားဥပဒေနဲ့ညီတွေ့ပြီအလှပြီဗောတိုင်းပြည်ကဦးသိန်းစိန်လက်ထက်တဲ့ဒီနိုင်ငံရေးလေးအလွန်လေးမှာဘောနော်ဟိုတနစ်နှစ်နှစ်ပေါ်ပြီးွားရင်တော့ငါတို့နိုင်ငံရေးသမိုင်းရတော့နော်အဲမင်းကောင်းမင်းမြတ်ပေါ်လာပြီအဲ့မှာမာရဝီစီယာပေါ်ရရုပ်ပွားတော်ကြီးပါထက်နော်စကြင်ကြောက်ကဘာအကြီးဆုံးနော်ထိုင်တော်မူကြီးထက်တည်လိုက်တော့လှပြီဗောဇော်ဘွင်းတို့အားရဝမ်းသာဖြစ်နေလားဒါမဲ့အခုလိုဖြစ်တော့လေကိုအပိ့ဘဝမ်းသာတယ်လေဘုံမတွေကတော့နော်သူတို့အပမင်းအွန်လိုက်ကိုပြောလိုက်ရင်တော့
ရန်စရာကိုမကြည့်တော့ဘူးနော်ကျွန်တော်တို့ကသာပဲပြောတာကိုတော့ပြောလို့ပြောပြရမယ်ထောက်ပြရမယ်လေဟုတ်ပိုင်းလေဟာဟုတ်တယ်မလားအဘအဘကိုကျွန်တော်တို့အားပေးခဲ့တာနော်နော်အခုခင်ဗျားတို့စဉ်းစားလေနာဘယ်နေရာကောင်းလဲစီးပွားရေးလူမှုရေးလည်းမကောင်းဘူးလူမှုရေးအခုဘောပိတ်ဘောမချင်းချင်းလားဘောဟိုကျွန်တော်တို့ကတစ်ဖက်တည်းရက်တဲ့ကောင်လေတစ်ဖက်တည်းမှာပဲနေတဲ့ကောင်လေနော်အဲ့ကြောင့်မလို့ဟိုဘောမိုင်းစောက်ဆန်ရမလားဆိုပြီးတော့အညီနန်လေးနဲ့လေဒီလားဘောကနေဟိုချွေးထွက်လို့လေဘောကနေကြီးလိတ်လိတ်ကလေးတွေရေချိုးရင်တွန်းဘူးလားမသိဘူးနော်ဘောကျွန်တော်ကတော့တွန်းတယ်ဟိုဖိုင်းကတော့ဒါအမှန်တိုင်းပြောတာကိုဘောကိုလေရေချိုးရင်တော့အဲ့လိုကြီးအလေးလေးခြူကျင်တဲ့ကောင်ကတီးတန့်ရှိတာမြန်မာပြည်မှာနော်ဘာဖြစ်ဖြစ်အဘကကြောက်ကောင်းတယ်ဘောကပြောရတာအဲ့ဒါကြောင့်မလို့လေဘာဖြစ်ဖြစ်တို့အမေစုကောင်းတယ်ဆိုလို့မင်းတို့တိုင်းပြည်ဒီလိုဖြစ်နေတာဟမ်ဘာဖြစ်ဖြစ်မထိနဲ့စောက်ဖားတွေကိုကိုရံနဲ့စောက်ရည်ချင်းမရှိဘူးဟမ်ဘာဖြစ်ဖြစ်မတီးနဲ့ဟမ်နားသားကနဲ့ဘွားဦးလုံးရင်ကျွန်တော်တို့ကမြအောင်ဟမ်ကိုကြည့်တော့အနူဟမ်ချားကျင်တော့ဗမာတိုင်းဟမ်ကိုကြည့်တော့အနူစားကျင်တော့တူနဲ့အခုလဲလာမြန်ပြီနားသားကကိုမတီးနဲ့ငါတို့အဖောင်းကိုမတီးနဲ့ဟမ်စောက်ပိန်းစောက်ပိန်းကအမျိုးမျိုးစောက်ပိန်းတွေတွေ့နေရတာဟမ်နော်ဘောပါလေနော်ဘောပါလေချင်းချင်းကိုက်နေကြပြီကိုက်နေကြတော့ဒေါ်စုပေါက်တဲ့အီတော်ရင်မွေးတဲ့မွေးတယ်ဟုတ်တယ်ဟမ်အခုလေဦးမင်းအောင်လိုက်ပေါက်တဲ့ချီးရဒီကောင်လေးစောက်ပစက်ထဲမှာလေလုံးပြည့်ပြီးတော့မှဖြစ်နေတယ်ကောင်းနေဟမ်အဟဒိုင်းမီတပီကိုကောင်းစားစေချင်တယ်ဆိုလို့ရှိရင်ဒိုင်းမီခေါင်းဆောင်ကိုမြောက်ပေးလို့မရဘူးဒိုင်းမီခေါင်းဆောင်ရဲ့လိုအပ်ချက်တွေဝေဖန်တိုင်းပြည်ခေါင်းဆောင်ရဲ့လိုအပ်ချက်တွေဝေဖန်ရမယ်ထောက်ပြရမယ်ပြည်သူလူထုတွေခံစားနေရတဲ့အကျိတ်ခဲတွေကိုဒီလိုပြောနိုင်ဆိုနိုင်ရတဲ့လိုက်မျိုးလွှင့်ရတယ်ဟာရုပ်ဖောင်းလူဘောနော်ဟာမျောနိုင်ကိုစေးရတယ်ဟာဘာလဲကုန်နာဇာကောင်မဝေဖန်နဲ့နာဇာကောင်မဖြစ်နဲ့ဆိုတော့နာဇာကမင်းပထွေးလားမင်းဖင်လာလိုးထားလို့လားဟာဘောပါလေကြည်ကြည်ဘောပါဦးပြောပြတာပါကျွန်တော်ကနော်အဲ့တော့ဘာလဲကိုနိုင်ငံကောင်းဆောင်ရဲ့အောက်ခြေမှာပြည်သူလူထုတွေအကျင့်မြတ်ချစားနေတဲ့ဝန်ထမ်းတွေဆိုကြပါစို့လာဝကလို့သောနာလို့မြောက်တကုံအရှိရက်ကွက်ကအုတ်ကြီးတို့နော်နော်ရှမ်းပြည်နယ်မြောက်ပိုင်းမှာပြည်သူလူထုတွေမင်းတို့ကမှစစ်ဘေးမဆောင်ရတာမင်းတို့အားချောင်းပါဗောမင်းတို့မှစစ်မတိုက်ရတာမင်းတို့မှအဲရေလို့ပြီးတော့တိုင်းပြည်တော်ဝင်မတန်းဆောင်ရတာမင်းတို့အာချောင်းပါဗောအိမ်ထဲကနေရေးတွေကိုပြောနေတာနော်တကောင်ကချောင်းတွက်တကိုးချိုးနော်မင်းတို့နဲ့ပဲမိပြီးမြေအောင်ပြရမှာပြည်သူလူထုကိုနော်တကောင်ကဘုံသူ့ဘုံအလူခံနောက်တကောင်ကပီဒီရဲ့ဟမ်မင်းတို့ဘာတိတို့ဟမ်မင်းတို့မှစစ်မတိုက်ရတာမင်းတို့စစ်သားမိသားစုကိုမင်းတို့မှမခံစားရတာဟမ်တက်ကြီးတက်မလို့တော်ဝင်ဖမ်းဆောင်နေတဲ့ခြေထဲမှာဖြစ်နေတဲ့စစ်တီတွေကိုဟမ်မင်းတို့အချိုးရဘူးလူဘူးလားဟမ်အေးမင်းတို့မလူဘူးတော့ဒီတက်မတော်သားတွေရဲ့မိသားစုတွေရဲ့ခံစားရတာဆင်းရဲဒုက္ခချင်းရောက်နေတာမင်းတို့မှမသိတာမင်းတို့သိလားအဲ့တော့မင်းတို့ဘရွေးမှာဘာကောင်းပါတယ်ကြီးပဲကောင်းပါတယ်ဟမ်ဒေါ်စုကြည်လက်ထက်ကလည်းဒီလိုပဲကောင်းပါတယ်ကောင်းပါတယ်ဟမ်မကောင်းပါဘူးလို့မပြောဘူးလိုအပ်ချက်တွေကိုဝေဖန်ရမယ်ထောက်ပြရမယ်ဘာတစ်ခွက်တွေနှစ်ခွက်တွေသုံးခွက်တွေလီးရုပ်တစ်ခွက်နှစ်ခွက်သုံးခွက်လားဟမ်မင်းတို့ရေရေပြောရဲ့နေရာစစ်သားပြောရဲ့နေရာမှာတိုင်းပြည်တော်ဝန်ထမ်းဆောင်နေရဲ့နေရာမှာသူတို့နောက်မှာရှိတဲ့မိသားစုတွေရဲ့စိတ်တက်ကိုမင်းတို့ခံစားဘူးလားဟမ်သူတို့တော့သေသေးပေါ့မင်းတို့ကအိမ်ထဲကနေပြီးတော့မှအထဖားအုပ်ပြီဆိုတာမင်းတို့တွေမှအစ်စ်တေပရဲတွေစစ်သားတွေရဲတွေတေးတာဘာမှဖြစ်ဘူးနိုင်ငံတော်လူကြီးကြီးကဲလောက်တာကောင်းတယ်လီးပဲရမှာပေါ့ရှောက်ပြောနေဒီဘုံပြောပြလိုက်ပြောပြလိုက်နော်မြေပါတွေကိုလူကြီးမသိတာတွေရှိတာကိုထောက်ပြဖို့မလိုဘူးအိမ်ထဲကနေပြီးတော့
အာကျွန်တော်တို့အတိုင်းပြည်ဒီလိုဖြစ်နေတယ်အခုစောနာလိုဝင်နေနေနော်တပုံလေးလုံးရင်းဝင်လာတယ်မသိဘူးကြောက်ကားတက်ကားတည်တယ်မင်းတို့ဒါမျိုးပြောရဲလားဟမ်တိုင်းပြည်ဘာကချိုးရင်းနေတယ်အခုလိုအုပ်ကြီးတွေနော်ယူတဲ့အုပ်ကြီးတွေနာပေါ့လောက်ဝကလေဒီလိုဖြစ်နေတယ်ဟမ်ဒါလေးဘာမှမတော့ပြပဲနဲ့ဟာငါတို့ဘာမကောင်းနေငါတို့ဘာကောင်းနေဘာကောင်းတာတော့တိုက်တိုင်းပေးနေရတာဟိုမှာဟမ်ယူပေါ်နေဒီလာကြိုးတွေရောက်လာပြီဟိုပြုံးနေတံမိုးတွေရောက်လာလဲမင်းတို့အကောင်းနေတော့ကဲဒါကတော့နော်အာဒီနေ့ရုပ်ဖောင်းလောင်နေတဲ့ဟာကိုကျွန်တော်ကြည့်ရတာဗောနော်ဆိုတော့ဒီနေ့ကတော့တရင်းကောင်းပဲနော်တက်လင်ရင်ကိုကဲအေကပစ်ချက်လိုက်တယ်ဆိုတော့ဘိုးမတွေဘယ်လောက်ထိလောင်အောင်မလဲခုတော့မှအာသူ့ဘိုးမတွေအဲ့လောက်ထိလောင်နေတာဆိုတော့အခုဘိုးမတွေဘယ်လောက်ထိလောင်အောင်မလဲတက်လင်ရင်ပြချတာကိုသူတို့ကြကြချင်းမှဘယ်လိုနားခားမလဲကျွန်တော်စောင့်ကြည့်ရတာပေါ့နော်ပုံမှန်ဒီလောင်းနေတာကိုဆက်ပြီးကြည့်ရမှာဖြစ်ပါတယ်ဆိုတော့ဒီနေ့ရဲ့ဗီဒီယိုလေးကဒီလောက်နေပါစောင့်တဲ့ပဲကျွန်တော်ရဲ့ဗီဒီယိုကိုကြည့်ရှုအားပေးနေတဲ့လူကိုကြိုတင်ပါတယ်